ကျွန်မနဲ့အကြီးရှင်တွေနဲ့ပြည်သက်ကြီးကျမ်းမာပါစေချမ်းသာပါစေလို့ရုပ်ရှင်လောကသားတွေကိုစားကျွန်တော်စူတော်မြတ်တာပို့တာလိုက်ပါတယ်ကျွန်တော်ဟာကယ်ဒမီအောင်ထွန်းလေးနဲ့ဒီရုပ်ရှင်စကားဝိုင်းကိုပြောလာလိုက်တာဒီတစ်ပတ်စတုဒ္ဓပိုင်းဖြစ်သွားပါပြီအောင်ထွန်းလေးဟာဆယ်နှစ်ကျော်ဒီရုပ်ရှင်လောကမှာကျင်လဲပြီးတော့ကလေးတယောက်ဆောင်ဘဝနဲ့သူဟာရကူးခဲ့တဲ့ကားလည်းကားပေါင်း30က
Jenaru di sekawan ha, si jadual yang si barai, dah rumah di kantor miamiah ha, jenaru di biasi tu hari, aci ni yau dah jamu, macam biasa ni lu dah, biasa biasa ni kan, tu ni jenaru ni sebanyak lo pihon yang macam si barai, tu tu le, dalam ni ber jenaru di biasa umi lu jenaru usah le tu, dekat lu tatu ni nak tak, jenaru tak pihon ya, si zaman me, aku dah rosak lo, tan ni zoom jenaru. Di tuh petang ni ada buah lagi, biasa orang jono tempian ni jenis apa lah. Aku jangan payung, jono seluruh apa ini ni, selek tempian apa apa lah. Kedai, dororo, biogi jalan, senjain biola ini, no kurung ahli di pian jamiro, teriya lah ini ni, biogi lah. Aku lo, udah dorori, ada cila ini mana, no di yosin lokau, petang lah ada orang kelibuah, belau terang ni biar. Terang mau. No beror ma biro. Pertemuan ni semua, pasiari. Tengok tu, tengok tu yang dia tiba, no. Okay. Tengok tu yang dia tiba, orang macam, ya kira tu, seni jualok, di Yushin loka mah, jenis gaya apa, no? Jenis gaya lumiu-miu segitu ni, kolonel tu gaya apa? Elok pikir de, asis semua, dah unet dana bahagia bahagia lese lor, ya kira di, dah tu dah nusia ya kira, shubinar atau shujiz le, Yushin kahajau, jauh ya kira, air dia, atu dria lah macam ni, jauh. Bayi mana dia ada? Dia ada. Megong. Megong. Oh, ayam awal lo. Biar macam ni. Uga ayam awal. Uga lagi siapa? Ida tu kerja lagi siapa? Mac, oh apa lo? Mingguan tu dia hari. Mingguan tu dia hari. Diwana siapa lah nama? Panen dah lama diwana. Eh, lo awal udah mian awal lo. Mami. Yang kan ini jama, elah tu lor, mami yang tu lor, mana? Oh, ibu tu kan orang mungkin ada tu, macam dua bulan, macam mana mah, mana bulan, macam je bulan lucu tu, nenek kita tu. Tu tu le, di ni di kamera polu lah apa ni? Ada mah mungkin ada tu lagi uteh apa? Oh, kalu apa? Mana pertama tu di, fikir ku dah ku mah. Alah, minum jodoh dah lesi barai barai macam tu, elah. Oh, rumah Zulin, siapa yang lalu era ni lepas ni? Dah ber, di depan ber. Di mana jauh? Kalau siapa yang ada bawa tu era ni lepas. No, rumah rasu ari. Kalau era ni pihon pihon ari, ambang tu lo. Di ubah mah belau ti ang, minum pada macam di fikir kuda ada kuat, semua mule rasu ari lepas. Dah awak kena apa? Pihon pihon jenuh. Ada fikir kuda ada kuat mah minum yukera, minyak kucing minyak. Mila jual, no, elah, no, suka ya, no. Biar, jual rali boleh. Tua, nenek tu duduk di sini ya, elah, lalu jangan biar, mi jual rali le, pali ya. Oh, di sini malah. Perlu dar kuri. Oh, perlu. Kau mi elah lalu biar biar lagi cina aku. No, ayo dong ah, di lu, mungkin ada gua, cik kambi lo. Okay. Suka dah. Okay. Ya, ini biar, syukur ya, pengen juli pali. Dah, unan dah, di, ya kuri de, perlu kuri dah ada kuri ya. แต่สักวันก็เลยจะคุ้มเชื่อไปเลยไอ้สักวันก็เลยจะน้องพยายามมากเลยนะไม่เขาเรียกไอ้เลี้ยงแม่หูเมียไอ้เลี้ยงแม่ไม่อยากจะเชื่อสุดใจมาบอกเว้ยอ่าเมียเลยจะน้องจะเชื่อสุดใจมาอยากพูดเลยลูกจะเชื่อไม่อยากจะอยากจะได้บ้านนี้เลยยุบเขาทุบเขาอ่าเมียเลี้ยงนี่เลี้ยงได้ไหมลูกไม่สูงเลี้ยงช่างใจเลยลูกมันนี่เลี้ยงเนี่ยกินอ่างเนี่ย ยังอยากชิวเอชิด้วยลูกมีเวสิกันอยู่ดีตรงมาเยนามีบ้านยานิเสียตมาหูปูโซเล่ฉันจะกูพิสสังยีมีดุยตรงเจ็บเอ็งรามาบูดาวาระกับบ้านมิงลาลุยเรื่องนี้เนี่ยจะนิรุปว่าเอชิมีก็ได้เอ็งได้ Chu chu lai wa chu lai. Ta chu bi na thong. Mau dek. Lu mai chu lin chong li de
ကိုစင်မြင့်နောက်ပြီးတော့အောင်ထုံးလေးတို့အဲဒီတော့ကဒီလင်္ကာလေးပေါ့လေဒီလင်္ကာလေးကိုရွတ်တယ်ဟာလေးတော့အိခဏီမှာရွတ်တယ်ဟာလေးဒါလေးကိုကျွန်တော်ပြန်ပြရင်ဖြစ်ပါတယ်ဘာကြောင့်ပြန်ပြရင်ဖြစ်လဲဆိုတော့ကျွန်တော်ကအဲ့ဒီဟာကိုကျွန်တော်ခိုးချတာမဟုတ်ဘူးယာအမှန်ပြောရင်သို့တော်လေအဲ့ဒါကကျွန်တော်ကိုလွှမ်းမိုးနေတာကျွန်တော်မသိဘူးပြီးတော့ကျွန်တော်ဒီအဖေဒီရွှေဘင်နာတော့
sa balana panida sa tewena puja sa puja niyana ida mengana mokdama ari tha be ari atwa dai me bo le arati wiriti papa mesa bana sa dai mo eh era le pa le ta ma mi raw mo la gara ro gara le be ai ya wo ro pa le so wo san ja tin ya le me lo wa ma kaung le da ba me nya e ya win ya gro bi win ya le so le zan lan le ya pa ra ho de ero era le ko jano pyan pya ba me khuna a phi de khu ta de khu ye di lwa mu mu ha a shin wa ha blaw thi jano a paw ma ho yauk khe de so a le le jano da won khan yin ne jano pya yin phit par de tani ya pi no tu ha tu lo lo aung mwe sa shwe me ho dong ga ma ti ma ta ko khaw ne ko lwa mu da ga di ma pyan pi lo phit paw la da ko jano pya chin lo ba a ja a khu era le aung thon le be aung thon le ne prathama a me bo a me yin bo okay kin tan nu ne yauk khe de Dari ujian apa, apa lagi pada, air di cuci bawa. Nyawa ini ni. Nyawa ini ni, cuci bawa kena. Mimi, kan? Kau ni tak ini. Oh, tadi, kita tanya si Mei. Tiwana sabalana, panitani sabiwana, puja sabuja liana, idan glamutama. Arti witi papa minta panas tanya mu apa mado saat itu ida menggelam teman. Ayo aku jangan apa itu kak. Tapi bapa minta mana? Yuk sih karangan itu kah? Tapi aja kucar lah mau bime. Kena lama mau kahar eh kajanya. Di lupa dah deh soal itu jangan ada. Tunggu biasa aja sih mana? Naga selung orang iu je. Kau kau kalah panen lo, air lupa am lupa ni orang. Ia je kau ni lupa semua. Bangsa, minggu nanti juga emna, ye jiwa le. Orang tu, oh lumai suyen, shandu lelu. Di mana? Adi wenasa balan nama. Mami wenek kau ni awan itu, ala. Adi wenasa balan nama. Panida ni sah adi wenah. Luli mau sikam, huar luli mau sikam. Dah, pahli lupa orang apa kau le. Tapi dia, tapi minggu nanti juga tisungan ni lo. Pahre cawang yang lewa le. Air lo. Daliu tuan mami ni apa ni? Eh, orang nota parisi umur mami dah. Eh, jenuh jangan lima, dekade, dekade, seingat tuan ni. Eh, jenolah, jenuh tu biar le. Tapi mana, tu nyonya tu bawa lah, oh ini biasa juga mac. Eh, elu kalau tayar tu biar lepik tuan lah, awal ni, bobi lah. โอ้แต่เวียนนวดลูกพี่ตัวเราแต่บ่ไม่มีสุไลก่อนเลยแต่ถ้าเอวเลี้ยเชียงรีอะไรชีโร่คือเราได้เชิญตัวลูกนี่เลี้ยตัวเลยฮะบ่เบี้ยตัวเลี้ยยังเนี่ยยาวตัวเราเอาเด้อเอาเด้อเอาเด้อไอ้เรื่องว่าเราไอ้ขันนี้ก็จะเนาะพยายามจะไปเลยไปเลยไอ้เรื่องว่าเราจะเนาะรู้สิบบูรับบ่เราตัวเลี้ยเลี้ยตัวเราจะเนาะรู้วันทูจาวอะไรไอ้เรื่องว่าแต่เลี้ยจะเนาะมันมีเนาะไอ้เรื่องไอ้ขันนี้จะเนาะพยายามไปเลย原来呀，没原来，原来有吗？原来呀，没原来呀，没。
ไอ้หนูอ่ะอูรุอ่ะมิงก็วายถูดาตัวซ่าเราไม่ก็บาดดองเนี่ยชะดิกองนี่บาพี่เดี๋ยวนี้เออไอ้หนูนอกตะคู่ตะคากาวน่ะนี่ไอ้มาสัลลันนี่เหล่ถ่านี่ตะคู่ตั้วตริยะบางทีเราอภีเนี่ยต้านเนี่ยตุ้ยได้คันโอเคอภีก็ตูโกวนชื่อเกลียดနိုင်ငံชาติถั่วตัวเนี่ยตุ้ยโกวนชื่อเกลียดเราไม่รู้ดิโลสัลลันนี่ดิมันผิดเข้ามาตัวနိုင်ငံชาติปัญญาตัวเนี่ยสุบยอดเออตั้วละยะเออตั้วละยะพี่เปลี่ยนละได้คาจะเราลงงานกวนตะคู่มา
ตั้วบีแยกจี้ได้ณีท่านี้มาตัวหมอลีหลั่นจุยเออဟုတ်တယ်အဖေမမသိတာမမသိအဲ့ဒါလေးဥရောပိဿစိတ်ထဲမှာမချင်မရဲဖြစ်သွားအောင်ဟုတ်တယ်ပြားတဲ့အခါနေဖြစ်ပါတယ်အောင်ထုံးလေးနဲ့အောင်ထုံးလေးကတကယ်အခုဒီနေ့အကယ်ဒမီခုနှစ်စုပိုင်ရှင်ကိုညွန်ဝင်းကြီးနဲ့သူနဲ့တရုပ်ဆောင်တာလေးကျွန်တော်ပြကြပါတယ်ဒါလေးကြည့်ပြီးပါခင်ဗျာ ไม่อู้เหมือนกันจ้าจังล่ะเวลาได้หาดิติล่ะอู้อ่ะนี่ไงจ้าอู้ไปเข้าล่ะเอ๊ะจะอู้ล่ะบ่กว่าอู้อ่ะจะมาเนี่ยมาจะหาอีเนอู้ล่ะจ้ามีมาพูดละอู้อื้อเอาสิล่ะเนาะสิเนี่ยจ้ามีมีมาอ๋อเอ้โหอ่ะแม่พี่เนี่ยนามเนี่ยไปรู้ขอเลยกว่าอู้อ่ะนี่สิหึ
อะคูจนเปียกะดาก็แกนี่ม้าရှင်อุญญวนเนี่ยดาแกนี่ออนทุนนี่เนี่ยอเปลี่ยนเตียวสอนเนี่ยอปายนี่ဖြစ်ပါတယ်ဒါတွေကလည်းအဲ့ဒီကတော့ပြိတ္တရင်တွေကိုတော်တော်လေးရောက်သွားတယ်အခန်းလေးဖြစ်ပါတယ်ခင်ဗျာဒါဖာရင်တွေ့ပြီးတော့เนาะတယောက်နဲ့တယောက်မတိတာလေးပေါ့နော်ဒါဒီရွှေပင်နာတော့ရွှေကြီးဆိုရုပ်ရှင်ကားတယ်မှာနော်နောက်တစ်ခုကတခါခုနကလင်္ကာလေးကိုပဲဟုတ်ကဲ့နော်ပြန်ရုပ်ပြတဲ့အခ
ตัวนี้ก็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 ตัวนี้ก
ကျွန်တော်အဲ့တော့အောင်ထွန်းလေးနဲ့ခင်တန်းနုနဲ့ဥလတ်မောင်ထင်တယ်အဲ့လိုနော်အဲ့တော့ဥလတ်မောင်ကြီးနဲ့အဲ့ဒီမှာသူပြန်ရုပ်ပြတဲ့အခန်းလေးကြီးစီလေးရိုက်ပြီးတော့ပြန်ရုပ်ပြတဲ့အခန်းလေးကျွန်တော်ပြလိုက်ပါတယ်အဲ့တော့ကျွန်တော်ကလည်းတော်တော်စိတ်ကူးတည်းရအက်ဒီတင်းနေပါတယ်ပါစိတ်ကူးတည်းရလှုပ်ထားဆိုတော့ဒီနေ့ပြန်ကြည့်တဲ့အခါမှာအော်ငါလှုပ်တာမဆိုးပါဘူးဆိုပြီ
ပါတယ်ကြည့်ပါဦးခင်ဗျာBanana, time move.
ကျွန်တော်တို့အားလုံးပေါ့လေအဲ့တော့ကြိုးစားခဲ့ကြပါတယ်ရှင်နေဖွဲ့တည်တဲ့သွားပြီးတော့နော်တကယ်ဟိုဘက်တစ်ဖက်ကမ်းမသွားပြီးတော့ရှင်နေတယ်မှာကြေကြတဲ့ချိန်ကျတော့အဲ့ဒီလေကားကိုတော်တော်ချော်မလဲအောင်ဆင်းရတယ်မန္တာဘောငါသတိရသေးတယ်အဲ့တော့ရှူတင်မန်နေဂျာကိုတန်းထုံးကတခါတည်းဒီလေးလေးတော့သူကပွေချီပေးဖို့မစင်စားဘူးမင်းသမီးပွေဖို့ပဲသူခါတယ်စောင့်တယ်မမီးပဲအဲ့ဒါပြောစရာကြီးပါပဲတ
ไม่ได้ใช่ไหมสิ่งก็ว่าเลยแต่ตัวเนี่ยยันส่งเนี่ยหาว่าเจ้าหนูเสียงส่งเข็มมาเจ้าหนูเอริกอมนี่หาว่าเจ้าหนูย้ายไปเลยโดนเดินเดินอยู่ลูกอมนี่หาว่าเออกุญยงเว่ยเสื้อเส้นไทยเนาะอันจอยเอ้ยมันมีแต่เราเนาะเราตาดูเย่เราจะเข้าใจเอ็งก็คลีดเลยป่ะคลีดตัวใต้เนี่ยเอริกการีเราชิบุกอนเนาะเสียงส่งเนาะ อ่าป้านี่สุดที่แล้วนะเนาะโอเคมีมิวมาตัวใหญ่มิวมาตัวใหญ่มิวเราพี่โอนะว่ากรีดโซ่ไอ้มาตัวเล่นเล่นเนี่ยดิอุ้งยงวันนี้ไอ้สุดสุดท้ายก็ไอ้ลูกนี่เราเล่นบอลลามีจันทร์จ้าลูกโอ้เพลงก็สุดเลยฮาลีว่าป่าดีเออหล่ะฮาลีมีดังอ่ะมันมีดังไอ้มาโอเคเออเดี๋ยวว่าไอ้มาสอนลูกเนี่ยลามีเกาหลีบอลลามีเล่นบอลนี่ก็โอ้ช้อนเซนอะไรจะบอกมิวว่า ไอ้มาปฏิเสธไปเดี๋ยวก็ลูกบอลนั้นมิวลี่เนี่ยเลยป่าดีเลยอ๋อเอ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 อแล้วเราลูซูรีเนี่ยป่าเลยไม่ได้มั้งเออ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 
ပါတယ်ကားတော့တိတ်တော့ရေချက်ကောင်းကောင်းကန်းကန်းနဲ့တော့မဟုတ်ပါဗျာပါလဲဆိုတော့ဒီမကောင်းတဲ့လူမကောင်းတာလုပ်ရင်ရာဇဝဘေးပေးမလို့ပါအဲ့ဒီသဘောမျိုးနဲ့အဲ့ဒီကားကိုရိုက်ခဲ့တာပါပဲနော်ဒါပေမဲ့ကလေးတွေနေဝိုင်းနေဆိုတော့ပန်းနေနေဆိုအလှပနေနေပျော်စရာလေးတွေပေါ့အဲ့ဒီကားအဲ့လိုရိုက်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီနောက်မှာတော့မောင်နန္ဒနဲ့တခါရက်ခနဲ့ကုန်မှာဟုတ်
ตัวเนี่ยเจ้ามาปี่เนี่ยปုံซันบ่จนเนี่ยบ้องยิงจ้องซาบ่อ๋อๆเออๆเออดกาลุงบ่าล่ะบ่บดุเนี่ยเงยบ่ให้บ่ญาติบ่เออๆมาเข้าบ่อืออือโอเคโหตะบัวก็ตัวญုံเนี่ยอภิดูซูบ่อืออะโหลเหมือนสัญชาตญาณหยอกจ้าบ่อะโหลမျိုးบ่สัญชาตญาณอุญญวนสิทธิ์มนันเนี่ยอุญญวนเนี่ยตาอมีบ่จนเนี่ยโหปုံยิงจ้องมาอดุๆบ่อ๋อะโหลปုံซันမျိုးเลยบ่ เออตัวไอ้มันน่ะเนาะอลูกองนี่อ่ะជីပြီးတော့ကျွန်တော်ဆရာလုပ်တယ်ပုံစံလေးတွေဟုတ်လားဟုတ်တယ်သူကจําမပြည့်တယ်ဗောဟုတ်လားညွတ်จําမပြည့်အမေဆရာအဲ့လိုမျိုးလေးပေါ့အဲအဲနောက်ပြီးတော့မှာအားလုံးကလည်းပြီးတော့စုပေါင်းရှင်ပြုတဲ့အခန်းလေးတွေပေါ့စုပေါင်းရှင်ပြုတဲ့အချိန်မှာအသူတို့မှာတော့ဒီမှာပြဿနာတွေတက်ပြီးတော့ဖြစ်တဲ့အနေသားလေးမှာရှင်းအောင်လည်းလှည့်ပြီးတော့ကျွန်တော်အဲ့တော့လည်းဟိ
bouncing beauty, I eat so bouncing beauty, daughter of Mamma, dance if you are. Say, I am no penny, I'm a so bouncing beauty. I am a boy yada. Oh, I'm a darling, I a sato be yada, boy. A cousin money, wait, and no. Hold him, some money, you know. Cousin money, do me out, no. How good, how good. I know, I go, I'll sell out my own boy yada.
ตะแกสุบ้องชิมิป่วยบ่อ๋อๆไอ้มาซื้อจนเราจ้ามาวินญาติไปบ่ตะยุสอกไกลน่ะบ่อ๋อๆโหนี่ก็อ๋อย้ายดอกโลเคชั่นไปมาสิอีวันชามาเว้ยอีวันชามาเว้ยเนาะเนดอดีล่ะเนดอบ่ตั๋วบ่ฮอดดีมาเลยปี้ล่ะปี้มาเลยแม่บ่เออๆตะโจตอกันเนี่ยดีอีวันชามาเว้ยย้ายผิดแล้วบ่โหนอีวันชาติดกองน่ะเนาะฮอดเกอีวันชาเนี่ยมาตอยี้ก็แลอถูยี้ไว้ซะล่ะเนาะครับมีนี่เนี่ยอะล่ะเนาะโหย้ายนี่ผ่องเนาะฮอดไอ้ลูกย้
เออซิงตะซิงเนี่ยตะซิงตะญาณขောက်ပြီးတော့လောက်လာတယ်အေးဘောနော်နောက်လွန်နေပြီးတော့ညဥမ္မာမောင်ကြီးနဲ့ဒုတိယဟုတ်ကဲ့အကျင့်ဆုံးလားအဲ့ကဘာမှတ်မိတာရှိတယ်ကိုညဝင်းနဲ့တော်တော်တွေ့ရကိုညဝင်းနဲ့များတယ်ဟုတ်ကဲ့ဟုတ်ကဲ့ဦးနဲ့တော်တော်များများဟုတ်ကဲ့တင်တင်ညဝင်းနဲ့အင်းမှတ်မိသေးလားအဲ့ဒီအဲ့ကတော့တိတ်မှတ်မိဘူးအဲ့အနီတင်တင်ညဝင်းသားအနေနဲ့လောက်လာတာပဲရှိတယ်အေး
โอ้นี่อุ้ยแต่มีได้ป่าดิเนาะตัวละกระเลดิอุ๊ซองซะแล้วบ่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 เออกูก็กระเลดิอุ๊ซองโอเคโอเคนี่ก็ว่าอีกว่าโอเคโอเคนี่ก็ว่าอีกว่าอ๋อเนเตยอะไรเนาะโอเคเนเนมาต่อยายอ่ะโอเคโหนี่อุ้ยแต่มีได้ป่าดิเนาะตัวละกระเลดิอุ๊ซองซะแล้วบ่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 เออกูก็กระเลดิอุ๊ซองไก่เกงก็ตะมีนี่แหละบ่เออๆหอดาว่าตูอ่ะตาตะมีต้องหยอดทีเนี่ยโอเคนะเมนูมโนมา 3 หยอดทีเนี่ย ไอ้นี่ก็เราจะเราบายแล้วไม่เข้าปูตู้สาตาเนี่ยไม่เข้าแต่ดิเป็นดีไซน์မျိုးเลยบ่นี่ดิโลမျိုးนี่หลุดออกอะมันๆตีกองก็ดิโลตะโชจะได้จี้ได้ตัวมันตัวอสั้นถวนไปแล้วไอเดียลงนี่บ่นี่ดิโลမျိုးนี่เปล่าจ้ะเออๆๆเออๆมันน่ะดีดีเซลลงบ่ดีดีกูเลยมาตัวอะไม่อ่ะพี่ก็ดิสาตาเลยเนี่ยไก่นี่เนี่ยไอเดียမျိုးนี่หลุดไล่ตาเออแต่ว่าจนเราก็จะรอ ไปลงหมดไม่อยากเลยไม่อยากเลยหมดไปแล้วอสั้นถึงไม่เลิกเลยอ่ะไม่ซื้อว่าเลยอดาเล่เลยไม่ซื้อกว่าสุบิแล้วตัวเลยหลุดท้าไล่ได้ไปในป่าล่ะไม่เปล่าแต่อูแกแกจะรอไอ้ลูกไอเดียမျိုးนี้ผิดตัวแล้วบ่เออกูไม่ซื้อว่าตาเลยซုံးตัวไปเนาะโอเคเออบ่เนาะตอนอุเรตองเงยดีเด้เนาะซုံးตัวชาไปนี่ก็ว่าอีก็ว่ามาบดุก็ตက်ล่ะเลยสุรโมไม่เหมี่ยงตက်ล่ะเนาะไอ้เนาะปรมาတော့ခင်ခင်กูอ่ะ ကောင်းဆောင်မင်းသမီးကိုနေအောင်နဲ့ဟုတ်တယ်နော်ကိုနေပူဇာချိတ်တာတောင်တားနဲ့ကိုနေအောင်ချိတ်တာတဲ့နဲ့ဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ကိုနေအောင်ကဒူးထားအောင်ပြီးတော့မင်းသားမှာဟုတ်တယ်ကြည်နေတဲ့ပုံလေးနဲ့ဟုတ်တယ်လေးမြန်ကွင်းမှာဟိုသားဖခွဲတဲ့ပုံစံမျိုးလေးပေါ့အေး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 အဲ့ဒါအမှမခွဲတော့မခွဲပြေဘူးပေါ့လေပြန်ပေါင်းတဲ့ပုံစံမျိူးလေးပေါ့အော်အော်နော်ဟိုတပု
ยูดาတော့မဟုတ်အဲ့လိုတော့သူကတော့ပါရင်းနေယူတော့မယူတော့ပြန်ပါတဲ့ဇလန်လေးချီပြီးတော့ကျွန်တော်ကဦးနေအောင်ခမ်းမှာအိမ်မှာလိုက်နေရတဲ့သဘောပေါ့ဟိုအရင်မိမနဲ့ပါလာတဲ့တာကြီးတယောက်နေနဲ့ပါလာပြီးတော့ဒီမှာကလေးတွေနဲ့ငကုံတော့ချစ်ချစ်ခင်ခင်နေကြပြီးတော့မှဒါသူတို့နဲ့ဟာမဟုတ်ဘူးဆိုတာသိသွားတော့အထဲထဲမှာဟို มันมาเจมาโหเนเนตะมิวผิดะตะพอมิวนี่บ่เลยสิวงกวยกูญาติเออนาวตู้อภิโยแล้วเปลี่ยนขอทอดมาเลยสุบิหลุดตาอ๋ออูเนี่ยอ๋อเปลี่ยนขอทอดมาเลยสุอ่ะดิอ่ะเจนเนี่ยกะเลเนี่ยจนเอาตะกาแล้วไม่ม่องอ่ะอภิโยบอกขอทอดมาเลยบ่เออไอ้หลอเนี่ยจนต้อนเนี่ยอไปนี่บ่อ๋อเออๆๆไอ้เนาะมันมายายาเว้ยกะเลอ่ะไอ้เนาะจนเอาอเงยอ่ะบ่เลยใส่ซูมันซูเนี่ยต้อนแท้ไล่ต้อนแท้ไล่တော့มันเปียวมาโหไข่กินก็อ๋อต
ตะเกเรก็ပြောละเจอတော့ကျွန်တော်เนเน่นาတော့เลยဆိုတော့အကောလုံးကရိုက်နေတဲ့သူကအကောလုံးကကြီးကြ။ကိုကပြကြတော့ဟာတကယ်ကပြောမှာကျွန်တော်မနာတော့ပါဘူးလို့ပြောမှာ။
ยายจ๋าเรามาคือมาเมียมาตอนเลยสุบิ้วเปลี่ยนเรามามีอ่ะดีโลบิ้วมาเลยสุบิ้วจนเนเน่รู้หน้าตาแล้วโอ้ตะแกหน้าก็ได้ลบบามาตอนมามาเลยไม่ดีมามาเลยไม่ดีเออๆเอาไปเลยเอาไปเลยมามาเลยสิเออๆแกเกอุเนี่ยเนาะนี่ก็ว่ายีก็ว่าเนาะนี่ก็ว่าเป็นสุวัตตาเนาะแต่คราวจ๋าเรายินทวีดิอ๋อครับมอนันดาเว้ยอ๋อครับเนาะญวนนึ่นน่ะหมู่อี้อี้ติงอ๋อครับมามีดีล่ะ อ๋อก็เอ้าจ้ะเราหัวบ่จนเนี่ยญาติหมู่เนี่ยไอ้หลูမျိုးပဲပေါ့ตามิเออဒါပေမဲ့ဥညွေဝင်เนี่ยဘယ်လိုဖြစ်လို့လဲမကွဲသွားတယ်တဘောပေါ့အင်းကွဲသွားပြီးတော့တော်ရေးတဲ့ရတော့မိတွေးပေါ့အင်းဒါပေမဲ့မိတွေးကတော့မိတွေးလို့မဆိုးဘူးကိုတော့ချစ်တဲ့တဘောမျိုးပေါ့အင်းဒါပေမဲ့နွဲ့နွဲ့ဟိုကဘယ်လိုလဲဆိုတော့ဒီသားသေးကိုလာပြီးတော့အိမ်ပေါ်လာလို့နေခိုးတွေ့ရတယ်အော်အင်းဟိုသ
ตาเมนดีอ๋อๆอะหลุမျိုးนี้เนี่ยนอกไปมาซ่อกระซ่าได้ปုံนี้ดิไส้กู้เย็นซันเนี่ยฌานปုံซันမျိုးนี้เนี่ยอะหลุမျိုးนี้ปาอ๋อๆไอ้เนาะทุรุเจยะอวะซาวะยะละวะเนี่ยสิละไอ้เออมันสิอะหลุไส้กู้เย็นเนี่ยอมีเนี่ยตาเนี่ยไส้กู้เย็นမျိုးอะหลุปลิบัตโลหาမျိုးนี้ตะคู่တော့ปาတာပေါ့อ๋อๆဒါဥဏနာရိုက်တဲ့ဟာပေါ့เนาะဟုတ်တယ်ဟုတ်တယ်အဲနောက်တစ်ခါကျတော့တစ်ခါ ကိုမြင်ဆိုးနဲ့တခါပိုင်းရိုင်းဆိုတော့တခါရောက်လာတာပေါ့နော်အဲ့တော့ကျတော့ဆိုဟိုနည်းနည်းဟိုကျွန်တော်ဘက်ကကျတော့တိတ်ဟဲဗီမဟုတ်တော့ဘူးသူကဟိုကတ်တွန်းတော်ကဟာလီကိုလူရိုက်ထားတဲ့ဟာလီပေါ့လေအင်းအင်းရောင်းရင်းဟုတ်ကဲ့အဲ့တော့ရှောက်လန်းလာတဲ့လမ်းတွေမှာပြန်ကြည့်လိုက်တဲ့ခါကျတော့တော်တော်ကိုပေါ့လေဟိုရှေ့ကဆရာကြီးတွေရောရှေ့ကမင်းသားကြီးတွေနေရောတခါတော်တော်တွဲပြီးတော့န
ก็กูเซมิเนี่ยส่งกันนี่ล่ะไอ้กาพี่รอมาส่งน่ะบ่ฮล่ะหอกแกกูเซมิเนี่ยเนาะส่งกาหลู่รอเปียวรู้จ้ะเนาะหอกแกๆๆๆๆไอ้เนาะส่วนเนาะตลอดๆๆว่าบ่เนรีว่าย้ายจ้ะเราตลอดๆส่งน่ะบ่เออไอ้รู้ว่ามันเลลูเมียวรู้มงยารู้ไอ้เนี่ยมาอกอนลงไลฟ์ย้ายจ้ะเราบ่ฮล่ะหอกแกไปรู้จ้ะเลยมันตัวก็อกอนลงอ่ะจนเราอ่ะ รู้แต่ว่าบ่เลยกูแกๆคัดซูๆคลีจินเลยพี่รอลูกเดียวกูด้านเนี่ยโทรมีได้หาเทวาบีฉิมกูจนว่าถั่วปีอ๋อเออถั่วปีเนี่ยกูเซมิเนี่ยตุยอ่ะเออกูเซมิอ่ะสอบเสี่ยวเองเนี่ยตัวละไอ้โหลเนเล่บีปิซซี้ซี้ยาวเนี่ยปုံซันမျိုးบ่เออปုံซันอกาโหลปုံซันမျိုးเนี่ยเผาะพี่ปิซซี้ยาวเนี่ยปုံซันบ่เออๆไอ้โหลမျိုးนี่เนี่ยไอ้มาเนรีมายาวเองไอ้มาปုံซันမျိုးซုံเนี่ยเผาะพี่ดาบ่เลยอ๋อไอ้โหลเผาะพี่ เซฟไล่ยาวเนี่ยปုံซันမျိုးเลยป่ะเออทุรุจะจะบ่าวดิเว้ยไอ้นัวတော့ไอ้โหลမျိုးပဲဟိုပြောင်ๆจ่อๆလို့ပုံซันမျိုးလေးတွေလဲဝဲရတာပေါ့သဘင်တူကြီးเนี่ยကားတဲ့ပုံซันလေးရောအဥစင်မြအဲ့လိုမျိုးလေးไล่လောက်တဲ့ပုံซันလေးတွေတော်တော်များများပါတယ်အော်အော်အဲ့လိုလောက်ရင်းเนี่ยအဲ့လိုနေတကာရှောက်သွားပြီးတော့ဒီလူသိမှာဆိုလို့နေတကာရှောက်ပြီးပုံနေရတဲ့သဘောမျိုးလေးဖြစ်သွားတာပေါ့အဲနောက်မှအန်ဂျို
ตัวเราบ่เลยไม่ตีตัวบ่อะเป็นแม้อุเซยเมียก็ไอ้เฉยมาโหว่าผิดตัวเราบ่ญ่าซูมีพี่แล้วเตียนยาโหลเซยงตินแล้วเออเซยงตินแล้วเฉยมาไอ้โหลบ่เตียนเดียวหมู่พี่แล้วเปล่าเลยสะลั้นนี่บ่ป่าเราอ๋ออลนนี่แหละอลนนี่แหละบ่อ๋อตัวไอ้โหลบ่โหซ้องเนี่ยแล้วไม่ห่อบ่เซยงตะแล้วเนี่ยณีทามิวเจนเราก็เลยตะพะขอตั๋วกันเนี่ยปုံสันမျိုးนี้ผิดตัวเราอ๋อบ่รู้แฟเมียอุซากวย ตัวเราอุเซยเมียวอุติพี่รอบ่อุเซยเมียอะยินเนี่ยพามีอากาเมาเย็นเนี่ยตัวนำไปไล่ได้ปုံสันမျိုးอ๋อเออแล้วอันนี้พี่รอมากูดิโลเนรกาแห่จนเราเนี่ยตุยพี่รอมาเนรกาแห่ได้ณีทาမျိုးนี้ผิดตัวเราบ่อืมๆๆๆเอาน้องซงกาก็อะห่าวครับผู้รองผู้มาผู้รองผู้มาเอออะกุญญวินเนี่ยห่าวครับกุญญวินห่าวครับ ว่าบ่อุญญวงงงๆอ่ะบ่เอออ๋อไงกันโอเคเออเปลี่ยนជីလိုက်တယ်ဆိုရင်တော့ပထမဆုံးစတာလဲဥဏ္ဏနာနဲ့စတယ်ဟုတ်ကဲ့ဟုတ်လားเนาะနောက်ဆုံးကြတော့လဲဥဏ္ဏနာနဲ့နောက်ဆုံးတကားရလေးတဲ့ခါအခုပြန်ကြည့်တာပေါ့ဥကပြန်ကြည့်လိုက်တဲ့ခါကျတော့တားဖြတ်တန်းလာခဲ့ရတာတွေကတော်တော်များများပေါ့เนาะဟိုတကယ်မင်းသားကြီးနေလဲတွေ့ရတယ်မင်းသမီးကြီးနေလဲဖြတ်တန်းလာခဲ့ရတယ်နောက်တစ်ခုကတခါ
ဒီမှာမရှိကြတော့ဘူးဘယ်လိုများများဒီမှာထူးထူးခြားခြားရှိနေတာဘယ်လိုရှိလဲဥမ္မာမောင်မြင်ကြီးရှိတယ်ဟုတ်ကဲ့အကြီးဆုံးနေရဆိုဥမ္မာမောင်မြင်ကြီးနော်ဥမ္မာမောင်မြင်ပြီးတော့ဦးရှိမယ်နောက်တစ်ခါကျတော့ကိုဆွေဆက်ရှိမယ်ကိုဆွေဆက်တော့မသိဟိုနေမဖြစ်တော့နော်ကြာနေတာတော်တော်များများမရှိတယ်လို့ဖြစ်သွားတယ်ဟုတ်နော်ဦးမင်းနိုင်လဲဆုံးသွားရှာပြီနောက်ဦးနန်းနာလဲဆုံးသွားရှာပြီဒီကနောက်တ
ူလည်းဆုံးသွားရှာပြီနော်အဲ့တော့ပြန်စဉ်းစားကြည့်လိုက်ကံလေးရှိနေတယ်ဥလိုကဂျိုင်းတော့နော်ဂျိုင်းတဲ့ခါကျတော့ဘာဖြစ်ဖြစ်ဒီသမိုင်းတွေကိုတော့ဥကပြန်ပြီးတော့မှတ်တမ်းတင်နေတဲ့အနေနဲ့ဒါနဲ့ဒီလိုပြောပြတာပါပဲနော်ပြောပြတဲ့ခါကျတော့ဒါအနေနဲ့လည်းဒီလိုလာပြီးတော့ပြောပြတာဥကတကယ်ကိုကျေးဇူးတင်ပါတယ်ဘာလို့ဆိုကလေးသူဆောင်ဆိုတာဥလိုလောကမှာရှားပါတယ်နော်ကလေးသူဆောင်နဲ့မှမှစုရတဲ့ကလေးသူဆောင်ကတိတ်မရှိဘူးဒါတော့ခုနပြောသလိုပေါ့လားအထူးစုအနေနဲ့ပေးကြတယ်ပထမအထူးစုကဝင်းမာရတယ်ဒုတိယအထူးစုကမင်းရတယ်နောက်တတိယအထူးစုကငင်းငင်းဟုတ်ကဲ့နော်ငင်းငင်းပေါ့နော်အင်္ဂလန်စိန်ပေါ့နောက်တစ်ခါကျတော့အကိုအကိုဝန်တဲ့ကနော်နော်အဲ့ဒီတယောက်ရတယ်နောက်တော်တော်ကမှဟုတ်ကဲ့တယောက်ရဆိုတော့၅ယောက်ပဲရှိသေးတယ်ထင်တယ်နော်အဲ၅ယောက်ထဲမှာသားအခုဘာဖြစ်သားဖြတ်တန်းလားသားဥတင်တဲ့အရှိဆုံးဖြတ်တန်းရတဲ့ကလေးတယောက်ဆုံးထင်တာပဲနော်အမှတော့မောင်ဝင်းမှာဆိုလဲသူလဲဖြတ်တန်းတဲ့ခါမှာ10နှစ်မကျော်ဘူးထင်တာပဲလေစဉ်းစားကြည့်တော့ဟုတ်ကဲ့10နှစ်မကားလေးတော့မများတော့ဘူးထင်တယ်ဟုတ်ကဲ့နောက်ပြီးတော့ तू ကဒရိုက်တာတိတ်မစုံဘူးပေါ့ဟုတ်ကဲ့ဘောင်းသူတို့ A1 ပတ်လေတော့ပဲရှိပြီးတော့ဒါကြတော့တကယ်ဒါရိုက်တိုင်းလဲစုံတယ်နောက်တစ်ခါကျတော့ကုမ္ပဏီတွေလဲစုံတယ်နောက်ခါကျမင်းသားမင်းသမီးလဲစုံတယ်ဆိုတော့ဒါမှတ်တမ်းတင်တဲ့ဟာလေးတစ်ခုဖြစ်ပါတယ်အဲ့ဒီမှတ်တမ်းလေးတစ်ခုကိုတာဒီလိုလာပြီးတော့ပြောပြတဲ့အတွက်ဥကတကယ်ကိုကျေးဇူးတင်ပါတယ်ဟုတ်ဦးလဲကျေးဇူးအများကြီးတင်ပါတယ်ဦးလဲလုပ်ငန်းတာဝန်တွေအများကြီးရနေပြီးတော့ကျွန်တော်အချိန်ပေးပြီးတော့အမတီဗီဖုန်းနဲ့လာရောက်မင်းပြန်တော့အများကြီးကျေးဇူးတင်ပါတယ်အေးဟုတ်ပြီသားအဲ့တော့ပြည့်တက်ကိုပြောစရာရှိရလဲပြောပါနောက်ထပ်ရောတကယ်လူများပေါ့ကားတွေပါရိုက်မယ်ဆိုရင်ရိုက်ချင်သေးလားဒီနေ့ဆန္ဒရှိသေးလားအဲ့လိုမရှိပါဘူးဟုတ်လားဟုတ်ကဲ့ကြာရနေရပေါ့အဲ့မဲ့ဒီလောကကိုတော့ဒါတောင်းဆိုရှိခဲ့ဘူးတာပေါ့နော်ဟုတ်တော့အဲဒီလောကထဲမှာရှိရလူတွေတချို့လဲခုနကလိုကွယ်လွန်ကုန်ကြပြီဆိုတော့စိတ်ထဲမှာနော်တကယ်တာဝန်ခံရစရာအများကြီးပါပဲအဲ့ဒီထဲမှာသားအနေနဲ့ကတော့ဘာပဲဖြစ်ဖြစ်ဒီရုပ်ရှင်ရဲ့ဂုံကိုလည်းဆောင်နိုင်ခဲ့ပါတယ်ရုပ်ရှင်ထဲမှာလည်းဒီအတန်ရှင်းဆုံးနဲ့ပေါ့လေလူချစ်လူခင်များတယ်နောက်တစ်ခါကျတော့ပေးတဲ့အနေနဲ့လည်းချစ်ခင်တဲ့အပိုင်းလေးတွေကိုဆရာတို့ကတွေ့ရတဲ့အတွက်အထူးပဲဝန်တာကုန်ယူပါတယ်နော်အဲ့တော့အခုပြည့်တက်ကိုနောက်ဆုံးအနေနဲ့ပေါ့လေပြောပြီးတော့ဒီမှာသားနဲ့ဦးရဲ့ဒီရုပ်ရှင်စကားဝိုင်းကိုဒီမှာဆုံးသတ်လိုက်ကြအောင်ဟုတ်ပါဘူးအင်းဒါမှလည်းရန်သာသမားရဲ့ဥထိတ်ထားမှုပေါ့မိပါရဲ့ဂျေဇူးရဲ့နှော့ဆရာသမားဆရာဦးနန္ဒရဲ့ဂျေဇူးနဲ့နော်ရခဲ့တဲ့ဒိုက်တာဆရာကြီးတွေအားလုံးကျေးဇူးပြန်တင်ပါတယ်ပြီးတော့လဲဒီလိုအချိန်ပေးပြီးဦးမအားမလက်တကြာနေပြီးတော့အချိန်ပေးပြီးတော့မေးမြန်းခဲ့တဲ့ဦးကိုလဲကျေးဇူးအများကြီးတင်ပါတယ်ဦးနေပေးရမှာပေးရမှာဦးကနောက်ပြီးတော့ဒီ MRTV 4အဖွဲ့တွေကလဲကျေးဇူးအများကြီးတင်ပါတယ်အဲနောက်ပြီးတော့ကျွန်တော်ကိုချစ်ခင်အားပေးခဲ့တဲ့ရုပ်ရှင်ချစ်ပရိသတ်တွေလဲကျေးဇူးအများကြီးတင်ရပါတယ်ကဲပြောတဲ့အတိုင်းပါပဲကျေးဇူးအများကြီးတင်ပါတယ်ပတ်သက်ရပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ